ကိုကိုယ်တိုင်းကကိုကိုကိုပို့ပြီးတော့သဘောကျတယ်နှစ်သက်တယ်ဆိုတော့လက်ဆောင်ကဟိုတတ်မို့ဖြစ်လို့မရပါဘူးကိုယ့်ရဲ့ဘဝမှာဖះကိုပဲရွေးချယ်ရွေးချယ်ရှေ့ကိုအများကြီးရအောင်ကိုကကိုကိုယုံကြည်မှုတွေရှိတယ်ကိုကကိုတွန်းပြီးတော့တွန်းပို့နိုင်တယ်ဆိုလို့ရှိရင်ဘယူတီဆိုတာအရေးပြားတစ်ထောက်စာထက်အများကြီးပို့ပြီးတော့အဓိပ္ပာယ်ရှိတဲ့လိုအပ်တဲ့ကိစ္စတစ်ခုပါလို့ကျွန်မကတော့မြင်
နာမည်ကတော့မအင်ဂျင်လို့ခေါ်ပါတယ်ကျမကတော့ BSI Beauty Shop by Ingyin ဆိုတဲ့ Beauty Devices တွေကိုမြန်မာနိုင်ငံမှာတရားဝင်မှတ်ပုံတင်ပြီးတော့ပြန်ဖြူရောင်းချနေတဲ့ brand ရဲ့ founder တယောက်ဖြစ်ပါတယ်ရှင်ဟိုကျမအစတည်းကပေါ့နော်ဟိုကျမတို့ရဲ့ background ကဒီကျောင်းသူကျောင်းသားတွေကိုကျမတို့ကကျောင်းနေလို့တာပေါ့နော်ဆိုကျောင်းသူကျောင်းသားတွေကိုကျမတို့ကကျမတင်ရအတောင်ဝင်ယူပြီးတင်ရတဲ့အပိုင်းကကြတော့အဲ grooming တွေအလှအပနဲ့ပတ်သက်တာတွေစတာတွေကိုတာဝန်ယူပြီးတော့တင်ရတာပေါ့နော်နောက်တစ်ခါကျမကကမ္ဘာပေါ်မှာအကောင်းဆုံး airline တစ်ခုဖြစ်တဲ့ Qatar Airways မှာကျမလေးမယ်အရာရှိဖြစ်တဲ့အထိလေအလုပ်လုပ်ကင်ခဲ့တယ်နောက်တစ်ခါကျမကစင်ကာပူနိုင်ငံကနေပြီးတော့အဲလက်မှတ်ရရှိထားတဲ့ certified image coach နဲ့ etiquette trainer တယောက်လည်းဖြစ်တယ်ဆိုတော့ကျမရဲ့ background ကလူတွေကိုလှလှပပနေဖို့အဲလှအောင်ကိုယ့်ကိုဂယုစိုက်ဖို့ကိုယ့်ရဲ့ image ပေါ့နော်ကိုယ့်ရဲ့ image ကအများအလယ်မှာကိုကတင့်တယ်ပြီးတော့ဟိုသွားတာလာတာကစနေတာထိုင်တာစားတာတောက်တာကအစားကိုကလှပအောင်နေရဖို့ဒီလိုတင်ပေးရတာလူတအူးတယောက်ချင်းစီတွေကိုရောចောင်းသားတွေကိုရောကုမ္ပဏီတွေကိုအဖွဲ့အစည်းတွေကိုရောပေါ့နော်ကျမတင်ပေးရတဲ့ဟို background ကနေပြီးတော့လာတာပေါ့နော်အဲဒါပေမဲ့ဟိုကျမကမကြသေးခင်ကပဲဟိုလုံငယ်နှစ်နှစ်လောက်ကပေါ့နော်ဟိုကျမကဟိုကိုကိုကလေးလေးမွေးထားပါတယ်ဆိုတော့ထုံးစံအတိုင်းပေါ့နော်ဒါကကလေးမွေးထားတဲ့မိဘတွေဆိုရင်တော့သိလိမ့်မယ်အမျိုးသမီးတွေကကလေးမွေးပြီးသွားတဲ့အချိန်မှာသူတို့ရဲ့ physical appearance တွေကပြောင်းလဲမှုကရမ်းများတယ်ပေါ့နော်ဟိုကျမတို့လူတွေဆိုတော့တဖြည်းဖြည်းအသက်ကြီးလာကြတာပဲကြီးလာတဲ့ခါကျတော့ gradually ပေါ့တဖြည်းဖြည်းချင်းနဲ့ဟိုလူတွေကဟို omission ရောလာတယ်ပြောင်းလဲလာတယ်ဒါပေမဲ့ကလေးမွေးပြီးတဲ့အချိန်မှာဖြစ်တဲ့ပြောင်းလဲမှုကလုံးဝ sudden ပေါ့နော်ချက်ချင်းကြီးအများကြီးပြောင်းလဲသွားတယ်ဆိုတော့ကိုကအရင်တော့လူတွေကိုလှလှပပနေတတ်အောင် inspire လုပ်ခဲ့ရတယ်တင်ပေးရတယ်ဒါပေမဲ့အခုကျတော့ကျမကကျမလည်းလှလှပါမနေတတ်တော့ဘူးနေလည်းမနေစင်တော့ဘူးဒီ changes ကိုကျမကုတ်မလုံးနိုင်ဘူးပေါ့နော်ဆိုတော့အဲကလေးမွေးပြီးသွားတဲ့အချိန်မှာဟို confidence တွေလည်းမရှိတော့ဘူးကိုယ်ကိုလှတယ်လို့လည်းမထင်တော့ဘူးပေါ့ဆိုတော့ပြင်းပြင်းစင်စင်လည်းမနေစင်တော့ဘူးဒါပေမဲ့ main one ဆိုတော့ဘယ်ရွယ်ပဲဖြစ်ဘယ်အချိန်မှာပဲဖြစ်ကလေးမွေးပြီးချိန်မှာဖြစ်မပြီးချိန်မှာဖြစ်လှချင်တာပေါ့နော်ဆိုတော့ကျမကဟိုခွေးတည်းလည်းအရန်တက်သွားတယ်ဆိုခွေးပြန်ချတဲ့အချိန်မှာအသားရည်ကလည်းတွဲပြီးတော့ဟိုမကြိုက်ဘူးပေါ့နော်ကိုကကိုကိုကကိုမနှစ်တက်ခဲ့ဘူးပေါ့အဲ့တော့ဒါပေမဲ့ကျွန်မဟိုနောက်ဆုံးမှဒီကျွန်မရဲ့ beauty products တွေပေါ့လက်ရှိရတရားချနေတဲ့ beauty products တွေ ਨੇ ကျွန်မ ਨੇ ကျွန်မသုံးဖြစ်တယ်အများကြီး research တွေလုပ်ပြီးတော့ပေါ့မှာနော်သုံးဖြစ်တယ်အဲ့ဒီခါမှာကိုတိုင်ကလည်းအများကြီးပြောင်းလဲခဲ့တယ်ကိုကကိုလည်းပို့ပြီးတော့ကြိုက်သွားတယ်ပေါ့နော်ပို့ပြီးတော့ကြိုက်လာခဲ့တယ်ပေါ့အရင်ဆုံးကလိုမျိုးဟို confidence တွေပြန်ရလာနိုင်တယ်ကိုကကိုလှချင်တဲ့စိတ်တွေလည်းပြန်ရလာတယ်ပေါ့နော်ဆိုတော့ဒါကဟိုကျွန်မအတွက်ကဒီ beauty product ဆိုတာအလှအပလေးအလှယုံပယုံဒီအသားတွေပိုကြည့်ကောင်းသွားယုံဆိုတာထက်လေသူ့ရဲ့နောက်ွယ်မှာဟိုကိုကပို့ပြီးတော့ယုံကြည်မှုတွေကိုကကိုရှိလာမယ်မေးဆွေပေါင်းတင်နေတဲ့ဆက်ဆံရမှာလဲပို့ပြီးတော့ကိုဟိုကိုကကို confidence ရှိလာတဲ့အလုပ်လုပ်ကိုင်းခြင်းစိတ်တွေပို့ပြီးတော့ရလာတဲ့ဆိုတာကျွန်မအတွက် inspiration ပေါ့နော်ဆိုတော့ဒီဟာတွေကဒီမျိုးသမီးတွေအများစုမှာဟိုကလေးမွေးမရမဟုတ်ပါဘူးသူတို့ကိုသူတို့မနှစ်မြို့တဲ့အချိန်တွေအများကြီးရှိတယ်ဒါကမျိုးသမီးရောမျိုးသားရောကိုကကိုကြုံတွေ့ရတာတွေရှိလာတယ်ပေါ့နော်ဆိုတော့ကျွန်မရဲ့အဓိကကတော့ကျွန်မလူတွေကကိုကကိုပို့ပြီးကြိုက်စေခြင်းနဲ့ကွာကိုပိုးလှတယ်ငါကငါလှတယ်ငါကငါသဘောကျတယ်ဆိုတာတွေဖြစ်စေခြင်းနဲ့ပေါ့နော်အဲ့ဒီ idea ကနေစပြီးတော့ဒီ BSI ရဲ့ beauty devices တွေကိုကျွန်မကဟိုကိုပိုင် brand နဲ့ပေါ့နော်ထုတ်လုပ်ပြီးတော့ရောင်းချဖို့ဖြစ်လာတာပါနောက်ပြီးတော့ဒီဈေးကွက်မှာဆိုလို့ရှိရင်လည်း DR တွေကဟိုပြောမှဆိုရင် lack ဖြစ်နေသေးတယ် gap ရှိတာကိုကျွန်မမြင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီတခြား cosmetics တွေ
Lapa products here, Lurinelle, Shinibida, Luranga, Menata Se Tombo, Moisturizer, Tombo, Taria, Lunira, Lonely Tabu, Lonely Tabita, not Tariale, Yeti, I've been needed one skincare routine steamer. Tariga, Lonely Bubita, I made my cabbia by Shinilasu, and it had Bobby enhanced Lopi 9 day products there, Tarama cap, Shinia, Miana Bono, aesthetic clinics, Tima, Taja, Lajari, Pupi, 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 Tari, Surariga, touching results there, but not me and Laya and Quaku, Bujai, Dwari, touching, Hutu, Lopi, touching, Pulla, or Diare, but not I met Tihaga, Lu Tuma, Miasuga, Dwabi, or Lopi Jare, okay, some hobuli. So Amabe go don't send a duration, so Dilu Duri Dwelle, Hejomai, the ain't own devices, Liria, who lunate a gap, Lu Pippi Melule, me and me, but not Ajam Ludilu Sabitaba. Yeah, you will go running a court with the Lumu dance in the body.
ဒီ BSI HiFuစက်လေးတွေနဲ့ပတ်သက်လို့ရှိရင်ပေါ့နော်ကျမတို့ရဲ့ဒီ BSI brand ကမြန်မာနိုင်ငံမှာတရားဝင်မှတ်ပုံတင်ပြီးတော့ BSI brand ကိုကိုယ်ပိုင်အမှတ်တရစိတ်နဲ့ရောင်းချနေတယ်ပထမဦးဆုံးနဲ့တခုတည်းသော brand လေးဖြစ်ပါတယ်ဒီ BSI HiFuစက်ကလေးတွေကအိမ်သုံး HiFuစက်တွေမှာပေါ့နော်တခြားနဲ့ဘာကွာခြားတယ်လဲဆိုလို့ရှိရင်ကျမတို့ကဒီစက်ရုံတွေကဟို quality အမျိုးမျိုးသော products တွေထုတ်ပေးတယ်ပေါ့နော်ဆိုတော့ကျမတို့မှာရှိတဲ့ BSI HiFuစက်ကလေးတွေကဟို quality ကအနေဆုံးကနေအမြင့်ဆုံးဒီကွာခြားမှုအမျိုးမျိုးရှိတယ်တကယ်တော့ HiFu မထွက်တဲ့ HiFu set တွေလည်းရှိတယ်ဒါမှမဟုတ်ရင် HiFu ကတော့ထွက်တယ်ဒါပေမဲ့ဒီကနေထွက်တယ်ပေါ့ဒီနားလေးကနေ HiFu wave ကထွက်တာပေါ့နော်ဒီကနေပြီးတော့ HiFu swan ring ကထွက်တာပေါ့ထွက်တဲ့ HiFu ရဲ့ swan ring length ကအတိအကျမဖြစ်တာတွေရှိတယ်စားတာတွေကိုကျွန်တော်တို့ကဟိုကိုယ်နဲ့အေးဒါလေးကတော့သုံးလို့ကောင်းတယ်တငယ်ချင်းတွေကိုရောင်းပေးမယ်ဆိုတဲ့ပုံစံမျိုးနဲ့စီးပွားရေးတစ်ခုဆိုတာလုပ်လို့မရအောင်ပေါ့နော်ဆိုတော့ကျွန်တော်ရဲ့ set တွေကကိုယ့်ရဲ့ brand နဲ့ကိုယ်တိုင်ထုတ်ဟိုကိုယ့်ရဲ့အမှတ်တရစိတ်နဲ့ရောင်းချရောမယ်ဆိုတဲ့ခါကြလို့ရှင် research တွေအများကြီးအကြ ాయి လုပ်ရပါတယ်ကျွန်တော်ရဲ့ set တွေဆိုလို့ရှင်ဒါဆရာဝန်တွေနားလည်တဲ့ technician တွေနဲ့အများကြီးကျွန်တော်တို့ဟို research လုပ်ထားတယ်လေ့လာထားပြီးတော့မှဒီဥစ္စာကကျွန်တော်တို့မှာရှိတဲ့ဒီ HiFu ထုတ်တဲ့စက်ရုံတွေကနေပြီးတော့ quality အမြင့်ဆုံးအကောင်းဆုံးသော quality ကိုပေါ့နော်ဟိုကျွန်တော်ရဲ့ကိုယ်ပိုင် brand အနေနဲ့ထုတ်လုပ်ပြီးတော့မှတင်သွင်းရောင်းချတာဖြစ်ပါတယ်ဆိုတော့ BSI HiFu နဲ့ပတ်သက်လာလို့ရှင်ပေါ့နော် BSI HiFu ဆိုလို့ရှင်အဲဒါကိုယ့်ရဲ့လက်ထက်ကိုရောက်လာတဲ့စက်က quality အကောင်းဆုံးဖြစ်မယ်တကယ် HiFu ထွက်ကြောင့်တကယ်တည်တာတဲ့ result တွေရမယ်ဆိုရကိုတော့စိတ်ချလို့ရတယ်ပေါ့เนาะကျွန်တော်ရဲ့ set တွေနဲ့ပတ်သက်လို့ရှိရင်ဒါလိုယုံကြည်စိတ်ချမှုတွေရအောင်ဆိုတော့ brand building ဟာအဓိက trust ပဲလीကျွန်မရဲ့ brand ကိုဘာဖြစ်လို့ဝယ်တာလဲဆိုကျွန်မကိုယုံကြည်လို့ကျွန်မရဲ့ယုံကြည်တဲ့ trust ကိုရဖို့ဆိုတော့ကျွန်မကတကယ်ဒီဘက်မှာ quality နဲ့ပတ်သက်ရင် set နဲ့ပတ်သက်ရင် customer service နဲ့ပတ်သက်ရင်အကောင်းဆုံးဆိုတာကိုပြနိုင်ဖို့ပေါ့เนาะဒီ brand building ကိုလုပ်ပြီးတော့တိဆောက်ထားရတာပေါ့เนาะ BSI ဆိုတဲ့ brand ကအိမ်သုံး technology မှာဆိုလို့ရှိရင်အိမ်သုံး HiFu set တွေမှာဆိုလို့ရှိရင်ဒီ BSI HiFu set တွေက quality အမြင့်ဆုံးအကောင်းဆုံးမဲ့ဖြစ်ပါတယ်ဈေးနှုန်းလေးတွေဆိုလို့ရှိရင်เนาะဒီ BSI HiFu 1လေးက3သိန်းခွဲပါ HiFu 2လေးကတော့2သိန်းခွဲပါဒါကတော့ HiFu 3သူကတော့5သိန်းပါဒီစက်ကလေးတွေကအသုံးပြရတယ်လေအရန်လွယ်ပါတယ်သူကအိမ်သုံး technology ဖြစ်တဲ့အတွက်ကြောင့်မလို့ function တွေကလည်းရိုးရိုးရှင်းရှင်းပဲပေါ့ဒီမှာမီးလေးနဲ့ကျွေးလိုက်မယ် power ဖွင့်ပြီးတော့ clock လေးနှိပ်ပြီးတော့ဒါကသုံးရတယ်ပေါ့ဒါဆိုလို့ရှိရင် clock နှိပ်ထားကြမလို့မီးကျွေးပြီးတော့ကိုလိုချင်တဲ့ပြင်အားတွေပြင်လိုက်တာနဲ့တပြိုင်နက် knife ကထွက်နေတယ်ပေါ့ဆိုတော့ဒါလေးတွေကတော့ manual မှာဆိုရင်တော့အရန်ရှင်းရှင်းလင်းလင်းလွယ်လွယ်ကူရေးထားတာလေးတွေတွေ့မှာပါလုတ်ပြီးဆိုလို့ရှိရင် तू ကမျက်နှာပေါ်မှာသူကဆိုရင်30စက္ကန့်ကြာ HiFu ထွက်တယ်ပေါ့နော်30စက္ကန့်အတွင်းမှာကိုယ့်ရဲ့ problem area လေးတွေမှာဆိုကတ်ထားလိုက်တာပေါ့နော်ကတ်ထားပြီးနောက်ထပ်30စက္ကန့်ပြီးရတဲ့သူတစ်ချက်ပြန်နှိပ်ရတယ်ပြန်နှိပ်ရင်ပြန်နှိပ်လို့ရှိရင်နောက်ထပ် HiFu လေးထွက်တယ်ပေါ့နော် HiFu ဆွမ်းရင်ထွက်တယ်ပေါ့နော်အဲ့တော့ဒီဥစ္စာကမိနစ်30အားလုံးပေါ့နော်မျက်နှာတစ်ခုလုံးနှာအောင်ဆိုလို့ရှိရင်မျက်နှာနဲ့လေပင်ကိုမိနစ်30ဝန်းကျင်လောက်အသုံးပြုတင်ပါတယ်ပြီးတော့တယောက်ကဒီဥစ္စာကိုသုံးဖက်တစ်ချိန်ပဲသုံးရတယ်ပေါ့နော်ဟာတကယ်လို့အိမ်မှာဝယ်ထားတယ်ကိုယ့်အပြင်နောက်ထပ်တစ်ယောက်ပါသုံးတင်နေဆိုရင်တော့ဆက်တလုံးကိုတနေ့ကို2ချိန်လောက်ပဲသုံးတင်တယ်ပေါ့လေမင်းက30အတွင်းမှာဆိုလို့ရှိရင်မလုတ်ခင်နဲ့လုတ်ပြီးနဲ့တိတာတဲ့ result ကိုရရတယ်ပေါ့ဒါကြောင့်မလို့ဒီ HiFu ဆက်ကလေးတွေကအဲသူခွဲစိတ်စရာ edit ထားတယ်မလို့ပဲနဲ့ချက်ချင်းတိတာတဲ့ result ရလို့လူတွေကလူကြိုက်များကြတာပေါ့နော်ဒါလေးဆိုလို့ရှိရင်လည်းဒီလိုပဲအဲမိနစ်30 35မိနစ်လောက်ပေါ့နော်မျက်နှာနဲ့လဲပြီးအနှံ့သုံးလို့ရှိရင်အဲသူက gel နဲ့တွဲသုံးရတာပေါ့နော်ဘယ် HiFu set မဆို gel နဲ့တွဲသုံးရတယ်မိနစ်30 35မိနစ်လောက်ဆိုလို့ရှိရင်မျက်နှာနဲ့လဲပြီးနှံ့ပြီဆိုလို့ရှိရင်တော်လို့ရပြီဒါကလည်းသုံးဘက်တစ်ချိန်ပဲသူကတော့ HiFu ရဲ့ပြင်အားလဲပိုတယ်အဲပြီးတော့အဓိက HiFu ပဲထွက်တာပေါ့နော်သူကတော့သုံးမယ်ဆိုလို့ရှိရင်3လတစ်ချိန်နောက်တစ်ဖြည်းဖြည်းနဲ့6လတစ်ချိန်လောက်ထိပဲသုံးဖို့လိုအပ်ပါတယ်ဒီ HiFu set ကလေးကိုဝယ်မယ်ဆိုလို့ရှိရင်တော့ BSI HiFu gel လေးတပူလေးလက်ဆောင်ရတယ်ပေါ့နော်ဒီ gel တပူကတော့တထောင်တန်ပါတယ်ဒီလိုထပ်ပြီးတော့ဝယ်မယ်ဆိုရင်လည်းတထောင်နဲ့ဝယ်လို့ရတယ်ပေါ့နော်အဲဒီ BSI HiFu သုံးရမယ်ဆိုလို့ရှိရင်အရင်ဆုံးမျက်နှာတစ်လိုက်မယ်မျက်နှာတစ်ပြရတဲ့ gel လေးလိမ့်မယ် gel ကိုလည်းတစ်ပြင်လုံးမျက်နှာတစ်ပြင်လုံးမလိမ့်နဲ့ပေါ့နော်ဒါဆိုလုံနေတော့ဘေးကတချမ်း၆သွားမှာဆိုလို့ quality တဝက်လောက်သုံးမယ်ဆိုရင်ဒီဘက်တချမ်းလောက်ကိုအရင်လိမ့်မယ်လိမ့်ပြီးလို့ရှိရင်လိုပဲဆက်ကလေးထွက်လာဆက်ကလေးကိုနှိမ့်နှိမ့်ပြီးတော့သုံးမယ်ဒီဥစ္စာလေးဆိုလို့ရှင် HiFu ထွက်လာရင်တည်တာလေကိုခံစားရတာလေးတည်တာလေဗောနော် HiFu ကထဲကိုမျက်နှာလေးကိုစီးကူးပြီးဝင်နေရလေးတည်တာလေဒါလေးကဒီဘက်ချမ်းပြီးသွားပြီဆိုရင်နှစ်ဖူးလေးတွေလုံမယ်နောက်တစ်ခါဒီဘက်ချမ်းတဲ့ gel ထပ်လိမ့်မယ်ဆက်ပြီးတော့လုံမယ် level gel လိမ့်မယ်ဆက်ပြီးတော့လုံမယ်အဲတချို့ဗောနော်အမားတို့မျိုးဒီ level ရောက်ကအစီလေးပါလေရှိတဲ့သူတွေဒါတွေပျောက်ချင်တယ်ဆိုလို့ရှင်ဒီနားလေးတွေနည်းနည်းပို့ပြီးတော့ဟိုအချိန်လေးပေးပြီးတော့လုပ်မယ်အဲ့ဒါဆိုလို့ရှင်မျက်နှာ level လေးမှာအစီလေးတွေညော့သွားတာတင်းရင်းသွားတာလေးတွေကတိတာတယ်ပေါ့နော်ဒီလိုလေးတွေသုံးမယ်ဆိုလို့ရှင်ဒါကသုံးရတာတော့အမတန်လွယ်ပါတယ်ဟိုထူလေထူလဲမလို့ခလုတ်ကလေးကလည်း
တိတ်မများဘူးပေါ့နော်ပါတယ်ကက်ကတ်ထားရုံမျက်နှာနဲ့ကတ်ထားရုံပဲဆိုတော့ဒါမဲ့ဒါအများစုမှားကြတာပါလဲဆိုလို့ရှိရင်ဒီဥစ္စာလေးကခလုတ်ပြင်းပြင်းနှိပ်ပေးရတယ်ပေါ့နော်ခလုတ်ကိုမနှိပ်မိပဲနဲ့ဟိုတုံးနေမိတက်တယ်ပေါ့နော်ဒါလေးကမှားတတ်ကြတယ်အမနောက်ဒီဥစ္စာလေးကြတော့သူကပြင်းအားလေးတွေလည်းချိန်ပေးရတာ5ဆင့်အထိချိန်လို့ရတယ်တချို့ကမချိန်မိပဲနဲ့ well level ဖစားချင်မှဆိုသူက level 1ပြင်းအားနဲ့ပဲပေါ့အဲ့ဒီပြင်းအားလေးကိုပဲဂျုံလုံးနေမိမယ်ဆိုလို့ရှိရင်ကိုက level 3နေဖို့လေးတွေခံနိုင်တယ်ဆိုလို့ရှိရင်သူကချိန်ထက်ချိန်တော့ချိန်ပေးလို့ရတယ်ကျမကျောင်းသားတွေကိုပေါ့နော်မကြာခဏပြောတဲ့ကျောင်းသားတွေအတွက်လည်းအတန်ဖို့ရှိတဲ့ advice လေးကိုကျွန်မပေးချင်ပါတယ်အဲ့ဒါကတော့လေကိုကကိုကိုနှစ်သက်ဖို့လိုပါတယ်အဲ့ဒီခါကျတော့မှကိုကကိုကိုနှစ်သက်တာတော့မှကိုကကိုအနားမှာရှိတဲ့အရာတွေကိုနားမှာရှိတဲ့လူတွေကိုလည်း genuinely နှစ်သက်တတ်တာပေါ့နော်ကိုနဲ့အမြဲတမ်းကိုကပြိပက္ခဖြစ်နေရင်ကိုကိုတော့မတရားဘူးလို့ကျွန်မအထင်ပါတယ်အဲ့တော့ကိုကကိုပို့ပြီးတော့သဘောကျအောင်ကိုကကိုပို့ပြီးတော့နှစ်သက်အောင်လှုပ်ဖို့အတွက်ဒါတွေဒါတွေလိုလာတယ်ဆိုရင်အဲ့ဒါတွေကိုလှုပ်ဖို့အတွက်ကကျွန်မတို့ရဲ့တာဝန်ဖြစ်လာတယ်ဆိုတော့ကျွန်မ beauty ဆိုတာလှတယ်ဆိုတာအဲလှခြင်းလိုက်တာဆိုတာနဲ့နေမဟုတ်ဘူးပေါ့နော်ကိုကကိုလှဖို့ကိုကကိုပို့သဘောကျဖို့ဆိုတာကျွန်မတို့ရဲ့ကိုကကိုအိုးဖြစ်တဲ့တာဝန်ပေါ့နော်ကိုက this is the favor you owe you to yourself ကိုကကိုပိုကြိုက်အောင်စူးစမ်းဖို့ဆိုတာကိုကကိုပေးတဲ့လက်ဆောင်လို့ကျွန်မကတော့ယုံကြည်ပါတယ်ကိုကိုတိုင်းကကိုကကိုပို့ပြီးတော့သဘောကျတယ်နှစ်သက်တယ်ဆိုတော့လက်ဆောင်ကဟိုတမိုးဖြစ်လို့မရပါဘူးကိုရဲ့ဘဝမှာဘယ်ဟာကိုပဲရွေးချယ်ရွေးချယ်အရှိကိုအများကြီးရအောင်ကိုကကိုကိုယုံကြည်မှုတွေရှိတယ်ကိုကကိုတွန်းပြီးတော့တွန်းပို့နိုင်တယ်ဆိုလို့ရှိရင် beauty ဆိုတာအရေးပြားတစ်ထောက်စာထက်အများကြီးပို့ပြီးတော့အဓိပ္ပာယ်ရှိတဲ့လိုအပ်တဲ့ကိစ္စတစ်ခုပါလို့ကျွန်မကတော့မြင်ပါတယ်အားလုံးကိုကကိုပိုးလှပြီးတော့ကိုကကိုပိုးသဘောကျနှစ်သက်ပါစီလို့ကျွန်မဆန္ဒပြုပါတယ်ရှင်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ် Sandel Channel ကိုကျေးဇူးအများကြီးတင်ပါတယ်ရှင်